င်္ဂလာပါရှင်ရမောင်ဝိထားလေးရတော့နန်းဒီဇိုင်းလေးပါเนาะဒီဒီဇိုင်းလေးကိုကြတော့လေးကိုပေါ့နန်းပုံစံလေးကိုနည်းနည်းလေးပုံစံလေးပြောင်းမျိုးထုတ်ပေးထားပါရဲ့ရှင်ဒီနားလေးမှာဆိုရင်လည်းတော့ပြင်ပြင်လေးလိုက်ပေးထားပါရဲ့เนาะအခုပြန်ထားလေးကတော့ ANC 104ပါရှင်ဒါလေးဆိုရင်ပန်းနှောင်လေးနဲ့ထုတ်ပေးထားတာပါရှင်ဒီဒီဇိုင်းရမောင်ဝိထားထားလေးကတော့ညွန်ရောင်လေးပါရှင်ဒီစင်လေးဆိုရင်လည်းလေညွန်ရောင်လေးပုံမှာဒီမျိုးအပွင့်အလောက်လေးနဲ့ဒီဇိုင်းလေးပေါ်ပေးထားပါရဲ့ရှင်စကက်အင်္ဂါလေးဆိုရင်လည်းအနားစင်တွေယူပြီးချုပ်ပေးထားတယ်ဒီပေါ်ချမ်းလေးနဲ့တူအောင်လို့လည်းအနားစင်တွေယူပြီးချုပ်ပေးထားတာပါရှင်အခုပြန်ထားလေးရကြတော့အနက်ရောင်လေးပါရှင်အနက်ရောင်ဆူဆူလေးပေါ်မှာအဖြူရောင်ပန်းပွင့်လေးတွေရဲ့ပြည့်လူမျိုးဒီဇိုင်းလေးနဲ့ဒီဇိုင်းစင်လေးဖော်ပေးထားတာပါရှင်အခုပြန်ထားလေးရတော့အနက်ရောင်လေးပါရှင်အနက်ရောင်လေးကိုမှအစင်လေးရလဲသူကအနက်ရောင်လေးပေါ်မှာဒီလိုမျိုးအတုံးလေးတိတိလေးနဲ့ပေါ်တော့ဒီဇိုင်းလေးဖော်ပေးထားပါရှင်အခုရမဝိပြသွားတဲ့နန်းဒီဇိုင်းလေးကရမနပုံမှန်နန်းကိုပေါ်တော့နည်းနည်းလေး update မြင်ထားပါရှင်ဒီဒီဇိုင်းလေးကလေးပြည့်ဒီနားလေးမှာဆိုရင်လဲသူအတွန်လေးတွေကိုလဲပြီးတင်သားလေးလက်လိုက်ပေးထားပါသေးရှင်အားလုံးကျေးဇူးများကြီးတင်ပါတယ်